မြစီမပြည်သူများအားလုံးပဲမင်္ဂလာပါ။ဩဂတ်စ်လ25ရက်နေ့မြစီမ News Hour မြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ခန့်ရွေပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ဘုဒ္ဓလင်မှာတန်ခါ3ပါးပျောက်ဆုံးနေတယ်လို့ပကဖစုံစမ်းစစ်ဆေးနေတဲ့သတင်း။ကရနီပြည်မှာပညာသင်ခွင့်ဆုံးရှုံးနေသူတွေအတွက်အခမဲ့ပညာရေးအစီအစဉ်ဖော်ဆောင်နေတဲ့သတင်း။ဘေညိုကစုံဦးတီထွင်အုံးဆန်မြင်အလှပန်းဦးတွေဈေးကွက်မှာစတင်ဖြန့်ချိနေတဲ့သတင်းနဲ့ရွေးကောက်ပွဲဝင်ဖို့အတွက် EU Commission ဒူးဥက္ကဋ္ဌရာဒူးမှနှုတ်ထွက်တဲ့သတင်းပါပဲ။အခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဘုဒ္ဓလင်မှာတန်ခါ3ပါးပျောက်ဆုံးနေလို့ပကဖစုံစမ်းစစ်ဆေးနေတဲ့တဲ့ရင်ကိုအရင်ဆုံးတင်ဆက်ပေးပါမယ်။ဘုဒ္ဓလင်မြို့နယ်ရှိစရေးရွာရှိတဟကြတီဟာပြည်လုံးချမ်းသာကြောင်းတိုက်ကတန်ခါ3ပါးဖမ်းဆီးခံပြီးပျောက်ဆုံးနေတဲ့ဖြစ်စဉ်ကိုစစ်ဆေးနေတယ်လို့ကဏီမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့တာဝန်ငယ်ကိုကျော်စန်းကပြောပါတယ်။တန်ခါ3ပါးဟာကြောင်းတိုက်မှာရှိနေတော့ဩဂတ်စ်လ10ရက်နေ့ညကလေးကပျောက်ဆုံးသွားတာလို့ဆိုပါတယ်။ဩဂတ်စ်လ24ရက်နေ့ညနေထိပြန်မတွေ့သေးပဲဘဲအဖွဲ့စည်းကဖန်စီသွားတာကိုလည်းမသိရသေးဘူးလို့ဒေတာခန်တွေကဆိုပါတယ်။ဒေတာခန်တွေကဘုဒ္ဓလင်နဲ့ကဏီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကိုအကြောင်းကြားထားရမှာတာဝန်ရှိသူတွေကစုံစမ်းစစ်ဆေးနေတယ်လို့ဆိုပါတယ်။ဖန်စီခံရတဲ့တန်ကားတွေမှာဥဆန္နာလော့ကဥဆန်နိမာနဲ့ကိုရင်ကြီးတပါးတို့ဖြစ်ပါတယ်။တန်ကားတော်နှစ်ပါးမှာစစ်မှုထမ်းအောင်ဖြစ်ပြီးတော့ယဟန်ဝင်းနဲ့တရားအားထုတ်နေတာဟာဝါတော်၁၇ဝါရှိနေပြီလို့သိရပါတယ်။ကြံကိုရင်ကြီးမှာတော့စိတ်ရောဂါခံစားနေရပြီးတော့ဝါတော်၇ဝါရှိနေပြီလို့သိရပါတယ်။စကိုင်းတိုင်းဘုဒ္ဓလင်မြို့အခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အချုပ်ကိုမြစည်းမကဆက်သွယ်မေးမြန်းရမှာတော့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းမသိရသေးဘူးလို့ပြန်လည်ဖြေကြားပါရစေ။တန်ခါ3ပါးပျောက်ဆုံးနေတာကိုမြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူတွေအနေနဲ့လည်းစနစ်တကျစုံစမ်းဖော်ထုတ်ပေးဖို့ဒေသခံတွေကတောင်းဆိုထားပါသေးတယ်ခင်ဗျာ။ဆက်လက်ပြီးတော့ရုပ်တံသတင်းတွေကိုတင်ဆက်ပေးပါမယ်။ကရင်နီပြည်နယ်မှာပညာသင်ခွင့်ဆုံးရှုံးနေသူတွေအတွက်အခမဲ့ပညာရေးအစီအစဉ်ဖော်ဆောင်နေတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။ဒီသတင်းပြည်စုံကိုတော့မြစည်းမဝိုင်းတော်သားကန်နမာကတင်ဆက်ပေးမှာပါ။ကယန်းသမီးဖြူများဆစ်ဆောင်ကူညီအသင်း KPISD ကဖွင့်လှစ်ထားတဲ့ကယင်းနီပြည်အခြေဆိုင်မြေပြင်ကျောင်းများနဲ့ဂန့်ကော်လီ KIS အရှိတန်တွင်ဂျားဆက်ပညာရေးကျောင်းတို့ပူးပေါင်းပြီးတော့ပညာသင်ခွင့်ဆုံးရှုံးနေတဲ့ကျောင်းသားကျောင်းသူတွေအတွက်အခမဲ့ပညာရေးအစီအစဉ်ကိုဖော်ဆောင်နေရလို့သိရပါဗျ။ဂန့်ကော်လီကျောင်းကိုဖွင့်လှစ်တည်ထောင်ရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးကျောင်းစီမံအုပ်ချုပ်ရေးမှူးဖြစ်တဲ့တီချေဆူကအခုလိုပဲပြောပါဗျ။သမီးမျိုးများဆစ်ဆောင်ကူညီအသင်း KPISD မှဖွင့်လှစ်ထားတဲ့ Greenie B အခြေဆိုင်မြေပြင်ကျောင်းများနှင့်ကန်းကော်လီ KIS အရှိတန်တွင်တို့ပူးပေါင်းပြီးတော့တန်ဖိုးရှိလာသောပညာသင်ခွင့်ကိုဆုံးရှုံးနေရတဲ့ကျောင်းသားကျောင်းသူများအားလုံးတို့အခမဲ့ပညာရေးစီစဉ်ဖြင့်ယခုကျောင်းဖွင့်လှစ်ရခြင်းဖြစ်ပါတယ်။ကန်းကော်လီကျောင်းကိုတော့2023ခုနှစ်ဇွန်လ20ရက်နေ့ကစတင်တည်ထောင်ခဲ့တယ်လို့သိရပြီးတော့တော်လန်ဤကာလမှာ CDM ကျောင်းသားကျောင်းသူတွေပညာသင်ခွင့်မဆုံးရှုံးစေဖို့အတွက်အလှငွေကြီးတစ်စုံတရာကောက်ခံခြင်းလုံးဝပြုလုပ်မှာမဟုတ်ပဲငွေကြီးမတန်တဲ့နဲ့ကလေးများရှိပါကလည်းဖုန်းပေများပါပြန်လဲပေးအပ်မဲ့ Basic Scholarship Plan အစီအစဉ်ကိုလည်းအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိရလို့သိရပါတယ်2023ခုနှစ်ဇူလိုင်လ20ရက်နေ့မှာကျောင်းကိုစတင်ပြီးတော့တည်ထောင်ခဲ့တာဖြစ်ပါတယ်။ကျောင်းတည်ထောင်ရတဲ့ရည်ရွယ်ချက်ကတော့ငွေကြေးအခက်ခဲကြောင့်ပညာသင်ယူခွင့်မဆုံးရှုံးစေရန်နဲ့စီရီယန်ကျောင်းသားကျောင်းသူတို့ဟာမြည်သူသောအကြောင်းကြောင့်များသင်ကြားသင်ယူခွင့်တွေကိုမဆုံးရှုံးစေရန်ရည်ရွယ်ပြီးတော့ကျမတို့ဟာဒီကျောင်းလေးကိုတည်ထောင်ခဲ့ရခြင်းဖြစ်ပါတယ်။ကန်းကော်လေးကျောင်းမှာသင်ယူနိုင်မယ့်အတန်းပညာရေးနဲ့စာသင်ကြားပေးမယ့်ဆရာဆရာမတွေသင်ယူမယ့်ကျောင်းသားကျောင်းသူတွေရဲ့လုံခြုံရေးအတွက်စီမံဆောင်ရွက်ထားပုံတွေကိုတော့တီချေစုကအခုလိုပဲထပ်ပြောပါရစေ။ကျမတို့ကျောင်းတို့ဒီ grade 1နေပြီးတော့ grade 20ကိုဖွင့်လှစ်တင်ကြားပေးသွားမှာဖြစ်ပါတယ်။ကျောင်းမှာတက်ရောက်တဲ့ကျမတို့ရဲ့ကျောင်းသားကျောင်းသူတွေနဲ့တင်ကြားပေးမယ့်စေတနာဝန်ထမ်းဆရာဆရာမတွေအတွက်ကျမတို့ရဲ့ကျောင်းမှာကျွမ်းကျင်တဲ့ IT ပညာရှင်တွေနဲ့ဤပညာဌာနကိုထားရှိပြီးတော့လုံခြုံရေးကိုအထူးဂရုစိုက်သွားမှာဖြစ်ပါတယ်ရှင်။ကန်းတော်လေးကျောင်းမှာအခန်းတစ်ခုကိုစာသင်သား30လက်ခံပြီးတော့အတန်းလိုက်အပိုင်းများခွဲကတင်ကြားသွားမှာဖြစ်ပြီး CDM ပြုလုပ်ထားတဲ့မိသည့်ကျောင်းသူကျောင်းသားမဆိုအခမဲ့ပညာရေးကိုရယူနိုင်တယ်လို့သိရပါဗျ။စာသင်သားအရေအတွက်ကတော့ကျမတို့အခန်းတစ်ခုကိုအယောက်30နှုန်းနဲ့အတန်းလိုက်ဆက်ရှင်တွေခွဲပြီးတော့လက်ခံပေးသွားမှာဖြစ်ပါတယ်။ဘယ်ဒေတာကမှမဆိုကျမတို့ CDM ကျောင်းသားကျောင်းသူအားလုံးဟာအခမဲ့ပညာရေးကိုကျမတို့ကျောင်းကနေပြီးတော့ရရှိနိုင်မှာဖြစ်ပါတယ်။ပေမျိုးကစုံဦးတီထွင်အုံးဆန်မြင်အလှပန်းဦးတွေဈေးကွက်မှာစတင်ဖြန့်ချိနေတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။တရင်တိုင်းတိုင်းပေမျိုးမှာဘလောက်စုရက်ကွက်မှာနေထိုင်တဲ့ဦးတန်းစောကစွန့်ပစ်ပစ္စည်းတွေကိုဖန်တီးမှုလက်ရာတွေဖြစ်ပြုတ်လုံနေတာဟာအခုတစ်ခေါက်မှာအုံးဆန်မြင်ကနေအလှပန်းဦးတွေကိုတီထွင်ထုတ်လုပ်နေပါဗျ။ဒီတဲ့ရင်ပြည့်စုံကိုတော့မြစည်းမိုက်ဝိုင်းတော်သားကိုရွှေမိတ်ကတင်ဆက်ပေးမှာပါ။
တင်းသားတိုင်းမြင်းမျိုးပလောက်စုရက်ခွင့်မှာနေထိုင်နေတဲ့ဦးသားစောဟာစော့ပစ်ပစ္စည်းတွေကိုဖန်တီးမှုလျက်တွေအဖြစ်ပြုလုပ်နေရာအခုတစ်ခေါက်မှလည်းအုတ်ဆက်မြေကနေအလှပန်းအိုးတွေကိုတီတွင်ထွက်လုပ်နေပါတယ်ဦးသားစောဟာ2019ခုတုန်းကလည်းတခါတော့ထမင်းဘူးတခါတော့ပကံတွေကိုကွန်တီဖက်ဒေသအကွာဘုတ်ဖက်တွေကိုတုံးပြပြီးတော့စတဲ့ဖန်တီးထွက်လုပ်ခဲ့တာပါဒါကြောင့်သူ့ကိုစုံအုပ်တီတွင်သူအဖြစ်လူသိများကြပါတယ်လက်ရှိမှာသူ့ရဲ့စတဲ့မှုတစ်ခုဖြစ်တဲ့အုတ်ဆက်မြေအလှပန်းအိုးတွေကိုဇစ်ကွတ်ထွက်မှစတဲ့ဖြတ်ဝင်နေပြီလို့သူကအခုလို့ပြောပါတယ်ကျွန်တော်ဒီပန်းအိုးတွေရဲ့ဇေကွက်အနေထားရကတော့တော်အသင်းလောက်ပဲရှိပါတယ်တိတ်အများကြီးတော့မရှိသေးဘူးတော်သင်းအောင်လောက်ပဲဇေကွက်ရပါသေးတယ်ကျွန်တော်တို့ရဲ့ထုတ်လို့အားနဲ့ညီများတဲ့ဇေကွက်အနေထားလောက်တော့ကျွန်တော်တို့ရတယ်ကျွန်တော်တို့လည်းအများကြီးကမထုတ်လို့နိုင်သေးပါဘူးကျွန်တော်တို့လည်းနင်းနေတာလည်းထုတ်လို့နိုင်သေးပါတယ်အပေဒေသတွေကအမှားများလဲဆိုလို့ရှိရင်ထုံးစံတိုင်းပဲပေါ့နော်ကျွန်တော်တို့ပန်းဆိုင်တဲ့နေရာတွေပေါ့နော်ဟိုဟာမန္တလေးဘက်နော်ပန်းဆိုင်တဲ့မန္တလေးဘက်ကမှားတယ်မြကြီးနာဘက်မှာတယ်ရန်ကုန်ပေါ့များသောအားဖြင့်တော့မန္တလေးကများတယ်ပန်းတခွာတို့ဒဇင်တို့ဆိုင်တဲ့ဒေသတွေကတော့ဒီအုံးဟိုစပန်းအိုးအတုံးများတယ်အဲ့ဒီနေရာတွေကတော့တော်တော်များတယ်ပဲအများသောအားဖြင့်တော့မန္တလေးပဲနောက်အခြားမြို့တွေကဘယ်မြို့တွေကတော့အတော်သင်းမှာလဲဆိုရင်ရန်ကုန်မှာတယ်ဒါပေမဲ့မြကြီးနာမှာတယ်ပြည်ဘက်တို့ပေါ့နော်အဲ့လိုမျိုးပဲခိုးတို့အဲဒီလိုမျိုးတွေကလည်းပဲမှားတော့မှားတယ်အဲဒီတတိုင်းဒေသဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုဘနတာ9တိုင်း10တိုင်းလောက်တော့ကျွန်တော်တို့ရောက်သွားပါပြီဒါကြောင့်စုတ်ပစ်ပစ္စည်းတမျိုးဖြစ်တဲ့ plastic 8တွေနေရာမှာအစားထိုးနိုင်ဖို့အတွက်တဘာဝပတ်ဝန်းကျင်တိခဲမှုမရှိစေဖို့ယူရပြီးအုတ်ဆက်မြင်လှပန်းအုံးတွေကိုဖန်တီးခဲ့လို့စုံအုပ်တိထွေသူဦးသားစောကအရှင်းပြပါတယ်အုတ်ဆက်မြင်ပန်းအိုးဟိုဘယ်လိုစဖြစ်ပြီးတော့လုတ်ဖြစ်တယ်လဲလို့ဆိုတော့ကျွန်တော်တို့ဒီကုန်ကျန်းဖြစ်နေကျွန်တော်ဒီကွန်စီဖတ်ကုန်ကျန်းတွေကိုလိုက်ရှာတဲ့အခါမှာကျွန်တော်ဒီတောတွေတွေကိုသွားရတာပေါ့နော်ကွန်စီတောတွေရဘာတောတွေဖြတ်ပြီးသွားရတာပေါ့အဲ့ဒီတောတွေသွားတဲ့အခါကျတော့ဒီဥယျာဉ်ခြံတွေမှာကျွန်တော်တို့ဒီပြိုးပင်ပေါက်ပြိုးထားတဲ့ plastic 8တွေကိုကျွန်တော်တို့ကဆွန့်ပစ်ထားတာတွေ့တယ်တွေ့တော့ဒီ plastic 8တွေကမိုးကလာဆိုမိုးရင်နဲ့အတူကျွန်တော်တို့မြေချောင်းရိုင်နဲ့ကိုစီမျောတယ်ဒီမြေချောင်းရိုင်တင်ကောတဲ့ပြဿနာကိုဖြစ်စေနိုင်တယ်ဆိုတော့အကြံဉာဏ်ရရတာပေါ့နော်အဲ့ဒါတော့ဒီပြိုးအိနေရာမှာကျွန်တော်တို့ဘာအစားထိုးသုံးနိုင်လဲဆိုတော့အရာဝတ္ထုတစ်ခုကိုကျွန်တော်စဉ်းစားကြည့်တယ်စဉ်းစားကြည့်တော့ကျွန်တော်တို့နိုင်ငံမှာအများသောအားဖြင့်ဒီပန်းပင်စိုက်ပျိုးတဲ့အဲစီးပွားရေးပန်းပင်စိုက်ပျိုးပြီးစီးပွားရေးလုပ်တဲ့လုပ်ငန်းရှင်တွေကယူရီးယားနေပြီးတော့ဒီအုံဆံပန်းအိုးလေးတွေကိုတင်သွင်းပြီးတော့စိုက်ပျိုးနေတာကိုလည်းတွေ့တယ်တွေ့တော့ကျွန်တော်တို့ဒါဟိုငါတို့လုပ်ရင်လည်းရနိုင်တယ်ဆိုတော့အတွေးခေါ်ဝင်ပြီးတော့ကျွန်တော်ဒီဟာကိုစမ်းသပ်ပြီးတော့စတဲ့ထုတ်လုပ်ခဲ့ခြင်းဖြစ်ပါတယ်ဒီလိုအောက်ဆက်မြေလှပန်းအုပ်တွေကိုထုတ်လုပ်ရမှာလဲလက်ရှိကုတ်စည်းနှုံးမြင့်တက်မှုတွေကြောင့်အခက်အခဲတွေရှိနေတယ်လို့လည်းသူကပြောပါတယ်ထုတ်လုပ်မှုဘိုင်းမှာကကုန်ကျန်းနေတဲ့ဘာတွေပါလဲဆိုရင်ကုန်ကျန်းနေတဲ့ကျွန်တော်တို့ဒီအုံဆက်အမြင်အုံဆက်အမြင်ပါတယ်အုံဆက်အမြင်ကကျွန်တော်တို့တကီလိုကိုအရင်ကကျွန်တော်တို့ကဟို900ဝယ်ရတယ်တကီလိုလေတကီလို900ဝယ်ရတယ်အခုကလမ်းမဆက်သွက်ရေးအဲစီစေကားကားတွေဈေးတက်သွားတဲ့အခါကျတော့1ကီလို1000လောက်ဖြစ်သွားပြီ1ကီလို1000လောက်ဖြစ်သွားပြီအရင်က900ပေးဝယ်ရတယ်အခုက1000 1ကီလို1000ဈေးနှုန်းလောက်ပေးပြီးတော့ဝယ်နေရတယ်အုံစက်မြင်ရဲ့နောက်ရဘာအရေပေါ့ရဘာအရေကတကာလန်ကို9000ပေးရတယ်တကာလန်ကို9000နှုန်းနဲ့ဝယ်ရတယ်ရဘာအရေကလေအဲအဲ့ထွေထူးအများကြီးတိမပါမပါပါဘူးရဘာအရေရဲ့ကျွန်တော်တို့ဒီအုံစက်မြင်ရဲ့နှမျိုးဆက်ပြီးတော့ကျွန်တော်တို့ကဒီပန်းအိုးလေးထုတ်တာပဲလက်ရှိနောက်ဆုံးဆုံးအုပ်တီထွေဖန်တီးလိုက်တဲ့အုပ်ဆက်မြင်လှပန်းအုံးတွေကြောင့်ပြီးခဲ့တဲ့2020ခုနှစ်အတွင်းနိုင်ငံတကာဖွဲ့စည်းတစ်ခုကကျင်းပတဲ့တဘောဝပတ်ဝန်းကျင်ဆိုင်ရာပြိုင်ပွဲတစ်ခုမှာအမေရိကန်ဒေါ်လာ3000နဲ့ညီမျှတဲ့စုစုကိုလည်းရရှိခဲ့တယ်လို့လည်းသူကပြောပါတယ်80ပြည်ဒေါ်လာတဘောဝပတ်ဝန်းကျင်ကိုမထိခိုက်အောင်ကာကွယ်တဲ့အနေနဲ့ဒီလိုစော့ပစ်ပစ္စည်းတွေကနေတဆင့်ထောက်လုပ်တဲ့အသုံးဆောင်ပစ္စည်းတွေကိုဆက်လက်ဖန်တီးသွားမယ်လို့လည်းသူကပြောပါတယ်ခင်ဗျာဒါကတော့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ဒီသတင်းပြည်စုံကိုတော့ကိုနေဦးမောင်ကတင်ဆက်ပေးမှာပါရွေးကောက်ပွဲဝင်ဖို့အတွက် EU ကော်မရှင်ဒူးဥက္ကဋ္ဌယာဒူးကနေနှုတ်ထွက်တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်ဥရောပကော်မရှင်ဒူးဥက္ကဋ္ဌ Franz Timmermans ဟာနယ်သာလန်အထူးထူးရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ဖို့အတွက်ယာဒူးမှနှုတ်ထွက်ကြောင်းဩဂတ်စ်လ22ရက်အင်္ဂါနေ့ကကြေညာလိုက်ပြီးဝင်းကြီးချုပ်ဖြစ်လာဖို့ရည်မှန်းထားတယ်လို့ဆိုပါတယ်ကော်မရှင်ရဲ့အလှမ်းကျယ်တဲ့ Green Deal သဘောတူညီချက်ကိုကာဗွန်ကင်းစင်နဲ့အနာဂတ်စီဥတီလှုပ်ဆောင်ခဲ့တဲ့အသက်62နှစ်အရွယ်တင်မဲမန်ကိုကော်မရှင်အကြီးအကဲအာဆူလာ von Dalian ကကျေးဇူးတင်စကားပြောကြားခဲ့ပါတယ်လက်တလောသူ့ရဲ့ယာဒူးနေရာမှာသူ့ရဲ့လက်ထောက်မာရော့ဆက်ဖ်ကိုဗစ်ထံလွှဲပြောင်းပေးမှာဖြစ်ကြောင်းကော်မရှင်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်ဖ်ကိုဗစ်ဟာနောက်ထပ်နယ်သာလန်ကော်မရှင်နာတဦးကိုခန့်အပ်ခြင်းမပြုမီထိယာဒူးဥရုနဲ့တဘာဝပတ်ဝန်းကျင်မူဝါဒများဆိုင်ရာဆက်ဆက်တာဝန်တွေကိုယာယီကင်တွယ်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်
Netherlands ရွေးကောက်ပွဲကို November လ22ရက်မှာကျင်းပမှာဖြစ်ပြီးဘ ഹു လက်ဝဲနိုင်ငံရေးသမားတင်မမန်စာတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးထောက်ခံအားပေးသူတွေနဲ့ Social Democrat တွေကိုပူးတွဲဦးဆောင်မှာဖြစ်ပါတယ်။ Syria နိုင်ငံနောက်မြောက်ပိုင်းမှာ Russia ရဲ့တိုက်ခိုက်မှုအတွင်းအရသား2ဦးသေဆုံးတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဆီးရီးယားနိုင်ငံအနောက်မြောက်ပိုင်းကတပုံတွေထိန်းချုပ်ရာဒေသမှာဒမက်စကတ်အစိုးရရဲ့မဟာမိတ်မော်စကိုရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သား2ဦးထပ်မင်းတေဆုံးခဲ့ကြောင်းကယ်ဆယ်ရေးသမားတွေကပြောပါရယ်။ဩဂတ်စ်လ22ရက်အင်္ဂါနေ့နှောင်းပိုင်းကအစ်ဒလစ်မြို့အနောက်ဘက်ရှိအင်းရှင်မြို့အနီးမှာလေကြောင်းတိုက်ခိုက်မှု2ကြိမ်ဖြစ်ပွားခဲ့ပြီးဆီးရီးယားနိုင်ငံသားအင်ဂျီယာမဲများနေထိုင်ရာအဆောက်အဦကိုထိမှန်ခဲ့ကြောင်းအကင်းဖြစ်ပွားရာနေရာရှိ AFP သတင်းတောက်တူကပြောကြားခဲ့ပါရယ်။အရက်သား2ဦးစလုံးတေဆုံးပြီးအမျိုးသမီး2ဦးနဲ့ကလေး2ဦးအပါအဝင်အခြားအရက်သား5ဦးတန်ရာရရှိခဲ့ကြောင်းအဖြူရောင်အုတ်ထုတ်ကယ်ဆယ်ရေးအဖွဲ့မှစေတနာဝန်ထမ်းတို့ကပြောပါရတယ်။2015ခုနှစ်ကတည်းကဆီးရီးယားစစ်ပွဲအတွင်းမော်စကိုတပ်တွေရဲ့ဝင်ရောက်စတော့ဖတ်မှုနဲ့ဒမက်စကတ်အစိုးရဟာပဋိပက္ခအစိုးပိုင်းကတပုံတပ်တွေသိမ်းပိုက်ထားတဲ့နေမြေအများပြားကိုပြန်လည်ရရှိခဲ့ပါတယ်။တပုံတွေထိန်းချုပ်ထားတဲ့ Idlib ဒေသဟာလူ3000ခန့်နေထိုင်ရာဒေသဖြစ်ပြီးအဲ့ဒီထဲကထပ်ဝက်ခန့်ဟာနိုင်ငံအနှံ့အပြားကနေရွှန့်ခွာသူတွေခိုးလုံနေထိုင်ကြတာဖြစ်ပါတယ်။ဒါကတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြတာပါ။အခုဆက်လက်ပြီးတော့မနက်7နာရီခန့်ရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊စက်သုံးစီဈေးနဲ့စောင်းစီဈေးတွေကိုတင်ဆက်ပေးမှာပါ။ဒါတွေကိုတော့မမ်မေသူကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြပရောင်လှုပ်သားလာစာနှုန်း2900ကျပ်ပြပပေါက်ဈေး3688ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1549.1ကျပ်ပြပရောင်လှုပ်သားလာစာနှုန်း2136ကျပ်ပြပပေါက်ဈေး2900ကျပ်ဥရောပဒရူရိုကိုစစ်ကောင်စီသတ်မှတ်ဈေး2290.3ကျပ်ပြပရောင်လှုပ်သားလာစာနှုန်း3135ကျပ်ပြပပေါက်ဈေး4113ကျပ်ထိုင်းတစ်ပတ်ကိုစစ်ကောင်စီသတ်မှတ်ဈေး59.88ကျပ်ပြပပေါက်ဈေး106.95ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီသတ်မှတ်ဈေး450.98ကျပ်ပြင်ပပေါက်ဈေး123ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစစ်ကောင်စီသတ်မှတ်ဈေး223,600ကျပ်ရွှေကုန်းတဲ့အသင်းသတ်မှတ်ဈေး223,600ကျပ်ပြင်ပပေါက်ဈေး383,400ကျပ်15ပိတ်ရီတစ်ချပ်သားကိုစစ်ကောင်စီသတ်မှတ်ဈေး212,656ကျပ်ရွှေကုန်းတဲ့အသင်းသတ်မှတ်ဈေး232,656ကျပ်ပြင်ပပေါက်ဈေး36,500ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2,415ကျပ်ပရီမီယံဒီဇယ်တလီတာကို2,495ကျပ်အောက်တိန်92တလီတာကို2,280ကျပ်အောက်တိန် 95 တလီတာကို2,400ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ဆောင်ရဆောင်းစီဈေးနှုန်းတွေကတော့ဆောင်းစီတပိတ်တာကိုစကောင်စီသတ်မှတ်ဈေး4,250ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို12,000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်မြစီမနျူးစ်အာဝါမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ကျွန်တော်ခန့်ရီပါ